လောကမှာလူသားတယောက်အနေနဲ့ဘဝမှာပေါ်ပေါက်လာတဲ့အချိန်ချိန်မှမွေရာခုံနေရှိတယ်လို့ကဲ့ရဲ့ပြစ်တင်စရာအပြစ်တွေလည်းပဲရှိလာတတ်တယ်အဲ့ဒီအချိန်မှာဘုန်းကြီးတွေလူဘဝရလာလို့ဘဝတစ်ခုချောင်းလန်းလာတဲ့အချိန်မှာတို့တွေဘဝတစ်ခုကိုတန်ဖိုးရှိရှိနဲ့ဘယ်ပုံပဲနီးရှင်းသုံးလိုက်တာပြီးလှုပ်ဆောင်ကြရမလဲလို့ဒီလိုသိရှိနားလည်ပြီးစဉ်းစားဆင်ခြင်တတ်ဖို့အမှန်တမ်းအရေးကြီးတယ်လို့ဆိုလူတွေရဲ့ human dignity လို့ခေါ်တဲ့လူတွေရဲ့ဂုဏ်သိက္ခာလူသားတိုင်းမှာတော့ရှိကြတာမဟုတ်ဘူး human dignity ဆိုရက်လူရဲ့ဂုဏ်သိက္ခာတွေဟာလုံးဆောင်ချက်ပေါ်မှာသာမူတည်ပြီးတော့ဖြစ်ပေါ်လာကြတာဖြစ်တယ်လောကမှာလူသားတွေထဲမှာထူးချွန်ပြောင်မြောက်ပြီးတော့အများကိုအကျိုးပြုသွားတဲ့လူသားတွေဟာလူသားတရလုံးကနေပြီးတော့လေးစားကြတယ်ချီးမွမ်းကြတယ်ရှင်ထဲမှာဆွဲကြံပြီးတော့အမြဲတမ်းဂုဏ်ပြုကြတယ်အဲ့ဒါလို့ဂုဏ်ပြုခံနိုင်လောက်အောင်လောကလူသားတွေမှာထူးချွန်ပြောင်မြောက်တဲ့လှုပ်ဆောင်ရမယ့်အချက်တွေများစွာရှိတယ်နမူနာတစ်ခုအားဖြင့်ပြောမယ်ဆိုလို့ရှိရင်စွာစွာလူသားတွေကပေါ်လာတဲ့ပုဂ္ဂိုလ်ရူးတယောက်ပါလူသားစစ်စစ်ကနေပြီးတော့ထူးခြားတဲ့အသိဉာဏ်ရရှိလာ။ဘာဖြစ်လို့ထူးခြားတဲ့အသိဉာဏ်ရရှိသလဲလို့ဆိုရင်ထူးခြားတဲ့ကြိုးစားမှုတွေကြောင့်ရရှိလာ။အလွန်မြင့်များတဲ့စိတ်ဓာတ်နဲ့မြင့်မားတဲ့ရည်ရွယ်ချက်တွေနဲ့ကြိုးစားအထောက်ခဲလို့ထူးခြားတဲ့အသိဉာဏ်ကိုရပြီးတော့ထူးခြားတဲ့လှုပ်ဆောင်ချက်တွေကိုလှုပ်ဆောင်နိုင်ခဲ့တယ်ဒါကြောင့်မို့လောကလူသားတွေဟာထိုပုဂ္ဂိုလ်များကိုအမိပြုပြီးတော့ချမ်းသာဒုက္ခရကြတယ်။ဖျားပွင့်နာကိုအကြောင်းပြုပြီးတော့ဘဟုဇနဟိတဘဟုဇနဒုက္ခဘဟုဇနဟိတဆိုတာအများအတွက်ကောင်းကျိုးချမ်းသာတွေဖြစ်ပေါ်ဖို့အတွက်အခြေအနေကောင်းတွေရရှိလာဘုဇနာဒုက္ခဆိုတာထိုအခြေအနေကောင်းနေပုံမှာမိပြုပြီးတော့ရရှိလာတဲ့ချမ်းသာဒုက္ခဟိတနဲ့ဒုက္ခလို့ဆိုတာဟိတဆိုတာအခြေအနေကောင်းတွေကိုပြောဒုက္ခဆိုတာချမ်းသာတာကိုပြောအခြေအနေကောင်းမရှိဘဲနဲ့ချမ်းသာမှုကိုမရဘူးလောကမှာဖျားဆိုတာလူသားတွေမှာပေါ်ပေါက်လာသည့်အတွက်ကြောင့်သူဖျားဖြစ်လာတဲ့လူသားတယောက်ကိုအကြောင်းပြုပြီးတော့လောကလူတွေဟာအခြေအနေကောင်းတွေနဲ့ကြုံတွေ့ကြရတယ်။အခြေအနေကောင်းတွေကိုအကြောင်းပြုပြီးတော့ချမ်းသာဒုက္ခတွေမျိုးမျိုးရခဲ့ကြတယ်။အဲ့ဒါလိုပဲဘုန်းကြီးတို့တွေဟာလောကလူသားတယောက်ဖြစ်လာပြီဆိုလို့ရှင်လောကအတွက်ခိတဒုက္ခဒုဒ္ဒတွေအခြေအနေကောင်းတွေဘယ်လိုဖန်တီးပေးနိုင်မလဲအများချမ်းသာဖို့အတွက်ဘယ်လိုကောင်းကျိုးချမ်းသာတွေဆောင်ရွက်မလဲဆိုတာဘုန်းကြီးတို့စဉ်းစားဖို့နှလုံးသွင်းဆင်ခြင်ဖို့အမှန်တမ်းအရေးကြီးတယ်ဒါကြောင့်မို့ဒီကနေ့ဘာလှုပ်တဲ့နဲ့လှုပ်တဲ့လှုပ်ထိုက်တာနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့စဉ်းစားတဲ့အခါမှာစိတ်ဖြူစင်အောင်
ทาบุเนี่ยอลุจูซาบุဆိုတာဒီနှစ်ခုဟာဒီနေ့ခေတ်လူသားတွေဖို့မှာအမှန်တမ်းအများကိုအကျိုးပြုနိုင်တဲ့လုပ်ငန်းတစ်ခုဖြစ်လို့ဖြူစင်တဲ့စိတ်ထားနဲ့အလုပ်ချိုးစားဖို့ဆိုတဲ့ဒီနှစ်ခုကိုဘုန်းကြီးတို့ရှင်းလင်းပြီးတော့ဟောကြားပါတော့ကကြီးကိုအကျိုးပြုဖို့လို့ဆိုတဲ့အခါမှာစိတ်ထားဖြူစင်မှုဟာအလွန်အရေးကြီးတဲ့ လူတွေရဲ့တဏ္ဍာမဖြစ်တဲ့တဘာဝတရားတစ်ခုပဲ။ဘာဖြစ်လို့လဲဆိုတော့လူဆိုတာဆိုဆိုင်ယတီနဲ့နေတာ။လူ့ဘဝရောက်လာကြတဲ့ကမိသားစုတစ်ခုတည်းရောက်လာ။အဲ့ဒီမိသားစုမှာလည်းပဲပတ်ဝန်းကျင်နေရှိတယ်ပေါ့။လူဆိုတာအသင်းအဖွဲ့နဲ့နေကြတာဖြစ်လို့ပတ်ဝန်းကျင်ကိုအကျိုးပြုတဲ့လူသားတယောက်ဖြစ်ဖို့လိုအပ်တယ်။ ပါဝန်ကျင်ကိုကြိုးပြတဲ့လူသားတယောက်ဖြစ်ဖို့ဆိုလို့ရှင်စိတ်ဓာတ်ဖြူစင်မှုဟာအဲ့ဒါမှအရင်ကြတယ်ဒါဖြင့်ဖြူစင်တဲ့စိတ်ထားဆိုတာဘာကိုပြောတာလဲဖြူစင်တဲ့စိတ်ထားဆိုတာအများအကျိုးကောင်းကျိုးချမ်းသာကိုလိုလားတဲ့ မေတ္တာစိတ်ဖြူစင်တဲ့စိတ်ထားလူလောကလူအတိုင်းဝိုင်းနေတဲ့အခါမှာလူသားအလုံးပေါ်မှာတူညီတဲ့မေတ္တာစိတ်ထားနိုင်မှာမေတ္တာဆိုတဲ့စကားလုံးဟာပါဠိဘာသာလာတဲ့စကားလုံးတစ်ခုဖြစ်တယ် ထိုမေတ္တာဆိုတဲ့စကားလုံးရဲ့အခြေခံစကားလုံးကဘာတူလဲလို့ဆိုရင်မေတ္တာဆိုတဲ့စကားလုံးပါလားမေတ္တာဆိုတာမိတ်ဆွေမေတ္တာဆိုတာမိတ်ဆွေရဲ့စိတ်ထားမေတ္တာဆိုဒီမှာမိတ်ဆွေရဲ့စိတ်ထားကိုခေါ်တာဖြစ်ပါတယ်အဲ့တော့မိတ်ဆွေရဲ့စိတ်ထားဆိုတာဘယ်လိုဟာလဲလို့ဆိုရင် အလုံးအသီးသီးမိတ်ဆွေရှိကြတာဖြစ်တော့ကြောင့်မိတ်ဆွေတွေပေါ်မှာဘယ်လိုစိတ်ထားထားတယ်လဲလို့ဆိုရင်ချမ်းသာစေခြင်းနဲ့ပျော်ရွှင်စေခြင်းနဲ့အဆအဆရရအဆင်ပြေစေခြင်းနဲ့ကောင်းစားစေခြင်းနဲ့ဒီစိတ်ထားတွေမိတ်ဆွေရဲ့စိတ်ထားပဲအဲ့တော့မိမိရဲ့ပတ်ဝန်းကျင်မှာရှိတဲ့တလောကလုံးလူသားတွေပေါ်မှာ ဒီစိတ်ထားမျိုးထားနိုင်အောင်ကြိုးစားရင်ဒါမေတ္တာထားတယ်လို့ခေါ်တာသို့သောမေတ္တာဘာဝနာပွားတယ်ဆိုပြီးတော့အများနာလဲနေတာကတော့အလုံးချမ်းသာကြပါစေဘေးကင်းကြပါစေရန်ကင်းကြပါစေလို့ဒီလိုနှုတ်ကရွတ်ဆိုပြီးတော့ပို့နေမှာမေတ္တာလို့ဒီလိုထင်ကြတာတကယ်တော့မဟုတ်နှလုံးသားထဲမှာကအဲ့ဒီစိတ်ဓာတ်ရှိနေရမှာဖြစ်တယ် ပစ္စေသင်္ဃာတွေပေါ်မှာထားတဲ့စိတ်ဓာတ်တွေအားလုံးမိမိရဲ့ပတ်ဝန်းကျင်စွာစုအတူတူလှုပ်ဖို့ဂိုင်ဘက်တွေနိုင်ငံမှာနေထိုင်ကြတဲ့ပုဂ္ဂိုလ်တွေကဘာမှာနေထိုင်ကြတဲ့ပုဂ္ဂိုလ်တွေလူမျိုးမရွေးဘာသာမရွေး တက်ရှိတတ်တော်တွေအားလုံးပေါ်မှာတဏှီတဲ့အကျိုးကိုလိုလားတဲ့စိတ်ကိုထားနိုင်အောင်ကြိုးစားအဲ့ဒါလို့ထားနိုင်အောင်တိုးချက်တိုးချက်ပြီးတော့ကြိုးစားသွားတာဒါမေတ္တာလို့ခေါ်တာအဲ့တော့မေတ္တာထားတော့အဖြစ်စိတ်ဖြူစင်အောင်ထားတော့အဖြစ်ကိုယ်မှာရလာတဲ့လက်တွေ့အကျိုးကတော့ဘာလဲလို့ဆိုရင်ကိုယ်တဏ္ဍာမအမုန်းတရားဆိုတာမရှိတော့ ရှင်တဲ့နှလုံးထဲမှာမကျင်နှက်တာတွေတို့မုန်းတီးတာတွေတို့ဒါတွေမလာတော့ဘူးအဲ့ဒီမလာတာကိုကကိုယ့်အတွက်အမတမဉာဏ်ချမ်းတဲ့ဥပတ္တမဒုက္ခလို့ခေါ်ရတဲ့ချမ်းသာဒုက္ခတစ်မျိုးတွေ့ရှိခံစားနိုင်တာပေါ့အမုန်းကင်းတဲ့နှလုံးသားရဲ့ပိုင်ရှင်ဟာပြောဆိုတဲ့အခါမှာပဲဖြစ်စေ ဆက်ဆံတဲ့အခါမှာပြုလုပ်တဲ့အခါမှာပဲဖြစ်စေ
ဆရာရာရာအစဉ်ပြေလို့ပဝန်ကျင်ဆက်ဆံရေးနဲ့အစဉ်ပြေတယ်မျက်နာအစဉ်ကြည်လင်းနေသည့်ဖြစ်ပြီပဝန်ကျင်ကပုဂ္ဂိုလ်ရဲ့ခင်မင်မှုချစ်ခင်မှုမေတ္တာတည်းရောက်မှုကိုလည်းပဲရရှိစေနိုင်ဒါကြောင့်မို့လို့မေတ္တာလို့ဆိုတဲ့ဖြူစင်တဲ့စိတ်ကိုထားဖို့လိုအပ်တယ်ဟောဒါနံပါတ် 1 အရေးကြီးတာဟောအဲ့တော့မေတ္တာဆိုတာဘယ်သူ့ဘုံမှာထားရမှာတော့ဆိုရင်အားလုံးဘုံမှာထားရ အလုံးတဏှီတဲ့ခေါင်းစားကြပါစေပျော်ရွှင်ကြပါစေချမ်းသာကြပါစေဆင်ပြေကြပါစေဆိုတဲ့ထိုစိတ်ဓာတ်ဖြင့်ဘယ်သူ့ဘုံမှာတော့မုန်းတယ်ဘယ်သူကိုတော့မလိုလားဘူးဆိုတဲ့စိတ်နေသဘောထားတွေဟာပျောက်ကွယ်သွားပြီဟုတ်အလုံးဘုံမှာတဏှီတဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ထားဖြစ်ပေါ်စေမှာဖြစ်အဲ့ဒါဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဟာ ဖြူစင်တဲ့စိတ်ဓာတ်တစ်ခုရရှိတယ်။ဒါကတဖြည်းဖြည်းလေ့ကျင့်ပြီးတော့မရှိသေးလို့ရှင်ရှိအောင်လုပ်ရမယ်ရှိပြီးလို့ရှင်တိုးတက်လာအောင်လုပ်ရမယ်။အဲ့ဒါကိုပဲမေတ္တာဘာဝနာလို့ဆိုတာ။မဖြစ်သေးတဲ့မေတ္တာစိတ်ကိုမိမိတဏ္ဍာမှာဖြစ်အောင်လုပ်ခြင်းဖြစ်ပြီးလို့ရှင် တို့တက်ကြီးထွားလာအောင်ခိုင်မာလာအောင်ရင့်ကျက်လာအောင်လေ့ကျင့်ပေးခြင်းအဲ့ဒါကိုပဲမေတ္တာဘာဝနာလို့ခေါ်တယ်။အဲ့တော့မေတ္တာတရားထားယုံနေပဲဖြူစင်တဲ့စိတ်ဆိုတာညာစွာလုံလောက်သွားတယ်။နောက်တစ်ခုဖြူစင်တဲ့စိတ်ထားဖို့လိုအပ်ချက်တစ်ခုကဘာလဲလို့ဆို လောကလူသားတွေအားလုံးဟာမိမိကိုယ်တိုင်ကဘယ်လိုပဲတဏှီတဲ့ကောင်းစားစေခြင်းနဲ့ပျော်ရွှင်စေခြင်းနဲ့လို့ဆိုပေမဲ့လို့ကာမကောင်းအကြောင်းမလားလို့အခြေအနေမကောင်းလို့ကိုယ်နဲ့နှိမ့်ကြပြီးတော့ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေဆိုတာရှိသေးတယ်။အဆင်မပြေဘူး။အဆင်မပြေဘူးဆိုတာအလောက်ကိုင်းအဆင်မပြေဘူး။ကျမ်းမာရေးအဆင်မပြေဘူး။ အစစအရာရာအဆင်မပြေမှုတွေနဲ့ခြုံရရတယ်ဆိုတဲ့ပုံကိုယ်တွေလည်းရှိတာအဲ့လိုရှိလာတဲ့အခါမှာဘာလိုအပ်တယ်လို့ဆိုရင်ကရုဏာလို့ခေါ်တဲ့တရားလိုအပ်တာကရုဏာဆိုတာစင်နာခြင်းတနာခြင်းကိုယ်နဲ့နှိမ့်ကြနေတဲ့ပုဂ္ဂိုလ်ပေါ်မှာအစင်နာတရားထားရ ကျင့်တရားထားတယ်ဆိုတာသူ့ရဲ့ဒုက္ခကိုကူညီပြီးတော့ဖြေရှင်းပေးခြင်းနဲ့လွတ်တဲ့ကူညီချက်တွေကိုကူညီခြင်းနဲ့အစင်မပြေဖြစ်နေတာတွေအစင်ပြေအောင်တတ်နိုင်တဲ့များကူညီပေးတယ်အဲ့ဒါကရုဏာရဲ့သဘောပဲနောက်ဆုံးမှာဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ကို ဒီဒုက္ခကလွတ်မြောက်ပါစေလွတ်မြောက်အောင်ငါဘယ်လိုကူညီပေးရမလဲငါဘာတတ်နိုင်တယ်လဲဘာလုပ်ပေးရမလဲဆိုတဲ့အကူညီပေးခြင်းနဲ့စိတ်ဓာတ်ဒါဖြူစင်တဲ့စိတ်ဓာတ်လို့ခေါ်တယ်အဲ့ဒီစိတ်ဓာတ်ဖြူစင်မှုဖြင့်လူလောကအတိုင်းအဝိုင်းထဲမှာနေထိုင်ပြီးဆိုလို့ရှိရင်အဲ့ဒါမှမုံမြတ်တဲ့နေထိုင်နေတစ်ခုပဲ အတိုင်းဝိုင်းတစ်ခုကိုလူလောကအတိုင်းဝိုင်းတစ်ခုအချိုးပြူတာဖြစ်တယ်။အကယ်၍ကရုဏာဆိုတဲ့ဒီတရားမထားဘူးဆိုလို့ရှိရင်ဘသူတေးတေးငတေးမာပြီးရောဆိုတဲ့ရက်စက်တဲ့စိတ်ဓာတ်မျိုးမိမိရဲ့နှလုံးသားထဲမှာဝင်ရောက်လာတတ်တယ်။ဝင်ရောက်လာသည့်အတွက်ကြောင့်ကိုယ်အကျိုးစီးပွားဖြစ်ထွန်းလာမယ်ဆိုရင် ဘယ်သူပဲအကျိုးပြက်ပြက်ကိုယ်အကျိုးစီးပွားတစ်ခုကိုသာလဲဥတီထားပြီးတော့အများအကျိုးစီးပွားပြက်တာမပြက်တာငါနဲ့မဆိုင်ဘူးဆိုတဲ့ selfish ကိုယ့်ရဲ့ကိုကြိုးစားတဲ့စိတ်ဓာတ်တွေဝင်လာတယ်ဆိုလို့ရှိရင်ဘယ်လိုမှဖြူစင်တဲ့စိတ်ထားမဖြစ်နိုင်ဘူး။ဒါကြောင့်မို့လို့ကရုဏာဆိုတဲ့ဒီသဘာဝတရားလည်းမိမိတို့ရဲ့ရင်ထဲနှလုံးထဲမှာရှိအောင်
ไม่ใช่ได้เลยสิสีหลองโจษาไม่สีปิโลสิตุเตจีปัวหลองเลเจนไปอ่ะนอกตะคู่ท้าแม้สิทธิ์ตักก็บาเลยเลยสิมุทิตามุทิตาสรว่าวันตาเช่นจิตนัดเช่นสรบ่เตีย ดูเรื่องอะไรไว้ไม่มีเป้าหมายจริงป่ะการก้าวลุกเพื่อสิตุยจูบันอัตมุจังเพื่อสิซาซาญาญาสินดีวีโรไม่มีเด็กปูวีโรจีบวาเด็กปกุฎิสุราชิดไม่มีเด็กปูวีโรมีมาตัวเด็กปกุฎิสุราชิดเอาเมียนตัวเด็กปกุฎิสิเอเรื่องลุชิลล่าเด็กข้า วันตานนายาเมวันตานเลยสุดาเอ้ตุโจซาอาทุลุตัวโมเอ็มดังกังกังลุเชนีกังลุตัวจีบวัดดูเด็ดตัวเลยจีบวัดว่าสิยาสีเรนเนธากะเปรอมามะเลวมะยุลเลียวว่าสิเนลุสุดาที่เสด็จมีมวยอ่ะ กูเรียนตามตัวลูกศิษย์เลยวันนั้นนายไม่รู้จักเอเรื่องวันนั้นนายมีสูตรลูกศิษย์เอเวอร์ดามอมยันเดสิตาตะคุเอเกย์วันนั้นนายมูสิงบาปเชลเลสิงเชลเลสิสุราเชลเลสิเชลเลสิเชลเลสิสูตรลูกศิษย์มีมีอัตัยวัยเนี่ยมา ปวันเจนเนี่ยเสมาเบียมูสุราเรียบอลาเตะเตะปอแต่จะมาลุมีมีเอตัยวันเนี่ยมากูเรียนมีมาลาเรียบปกูเอาเงินจีบวาลาเรียบปกูปอมามูริดาสุเรตเตียมิวทันเนี่ยองจูซังอัตวะดาฮะผู้เสนเนสิทาริเวปอยศวิยาลเคียงกูรำยากาเล ลกามาปองเดนเนนีรับชีวิตด้วยจ้ะเมตตาเนนีบุกรุณาเนนีบุมูริตาเนนีบุปวันเจนเนนีเรปุกุริมาเมตตากรุณามูริตาสุเรกีตบาวัดยาสิเนสิทาริมิมิยตานามาอาคายมาสิเนวิสุโลชินดามิมิยเดสิทาสิเรปุกุโมทีเดียริโก พี่มาวิหารดูคอยเอเวดามะยิ่งยัดเด็ดนิทานเจนลูกทุลุบยอร์ยิ่งยัดเด็ดนิทานเจ็บเจ็บนิทานในมีสูตรลูกศิษย์ที่บอกว่าโลกาลูดาริภพเอเวดามะดามุชิเดปกุฎิยาพิลานัยเอเรื่องสิทธามีมาปีเดนเอามา มีมีด้วยอาภิมีมีหาโลกาโออนาคตมาเป็นโลกาโอป่าวันเชิงโอสิ่งนี้จะบอกเรามันกังกันเนี่ยชุดเส้นเนี่ยสิ่งนี้เนี่ยลูกโลกาเนี่ยยาวลาบีอันนี้ก็ชอบอยู่บ่บาลพูดลู่ตะเลยเลยสวยชอบอยู่เรื่องงานนี้ก็ชอบอัตภพลู่อัติเลย ชุดเส้นเนี่ยสิ่งใดอย่างการท้าบีก็โลดเต้นเนี่ยโลดเดียวโลดใจอาหมาชิดเลยตัวโลกก็ยาวลาโลชิ่งพามาไม่โลดเพนเนี่ยดีโลวาร์มาชิดผู้แต่ท้าวเด็กคุยมิมิดาวันใจอะโลกังเกิดสารอันนี้ด้วยชุบเส้นโลกังเกิดสารโลดใจอาหมาชิดเอเรื่องโลดเด็กค่ะ ภาริลูอัตเลลสุรกังสุลโลกะดังจัญญังคันเลยอามังอภิตติมะกวาปัญญาเมียวมีอโลเวนสุรได้อโลทุกข์ก็ลบไปสุรเลยดูได้ดูได้ฮะเบลอไปเพียบๆแค่ๆสุรจงดัดเด้อ
Kauna low low, take care so that she did it. A yeji zong arrow, Kausu logger, Janjan Khan. A little de Bogu Raiha, take care the cool, Sila. A Kausu logger, Suraha, logger, Sura, Loka the Bawa of your Loka Tama Sure. Pali Sagalogu, Yamalu Logaran Lokor Lokaye, the Bawa, Lokaye, Nature Erago Logaran Lokor Ero Lokaye, the Bawasura Lurain Lurain Lubua Yala de Bogure, Bogureha Akaune Tuya the Lu, Sone Tuya. เซมเปียราดีเนี่ยแหละတွေ့တယ်အစဉ်ပြေရာနဲ့လည်းတွေ့ပဲလောကမှုနဲ့တွေ့သလိုအခက်ခဲတွေနဲ့လည်းတွေ့ရတယ်အဲ့ဒါလို့မတူညီနိုင်တဲ့အရာတွေကိုတွေ့တဲ့အခါမှာစံချံခံတဲ့စိတ်ထားရှိဖို့လိုအပ်တယ်တဲ့စံချံမခံနိုင်လို့တုံလို့သွားပြီဆိုလို့ရှိရင်မိမိလုပ်တဲ့အလုပ်ဟာအောင်မြင်မှုမရနိုင်ဘူးလို့ဒါကြောင့် ဒါဖြင့်လောကရန်လို့သတ်မှတ်ထားတဲ့အရာဟာရှင်မျိုးရှိအသုံးဆောင်ပစ္စည်းနဲ့အောင်မြင်မှုကိုရရှိခြင်းလာဘလို့ခေါ်လာဘဆိုတာရတာရတာဆိုတဲ့အထဲမှာအကုန်ပါတယ်ဂျမ္မာမှုကိုရတာလဲရတာပဲရာထူးရတာလဲရတာပဲပစ္စည်းဥစ္စာရတာလဲရတာပဲရရှိလာ လူကျင်နာတွေရလာတယ်ကိုလူကျင်နာတွေရလာတယ်ဆိုလို့ရှိရင်ဒါလဲလောကရဲ့သဘာဝပဲယာချင်းဟာလောကရဲ့သဘာဝယာချင်းရဲ့စံကျင်ဘက်ကဘာလဲလို့ဆိုရင်မယာချင်းအလာပါကိုလူကျင်နာတွေမယဘူးအဲ့တော့ယာချင်းမယာချင်းဆိုတဲ့လောကသဘာဝနဲ့ပတ်သက်လာလူတွေဟာ စိတ်နေသဘောထားတွေရင်းရိုင်ပြီးတော့သွားတတ်တယ်။ရလာပြီဆိုလို့ရှင်ဘာဖြစ်တယ်ရလာမှုကိုအကြောင်းပြုပြီးတော့မောက်မာလာတယ်ဝါကြွားလာတယ်ပတ်ဝန်းကျင်ပေါ်မှာအထင်သေးအမြင်သေးတွေဖြစ်လာတတ်တယ်။ဒါလောကဓာတ်ကိုခံတယ်လို့ခံရတယ်လို့ပြောတာရင်းရိုင်မှုလို့ပြောရအောင်။အောင်မြင်ကြီးပွားမှုကိုရလာလို့ဆက်ဆံရေးကျဲလာတာတို့ မောက်မာလာတာတို့ဒါတွေဟာစိတ်ထားတည်ငြိမ်မှုမရှိတော့ဘူးဆိုလို့ရှင်အဲ့ဒါဟာကောင်းတဲ့လောကရန်သဘာဝတရားနဲ့တွေ့လို့ရိမ့်ရိုင်သွားခြင်းလို့ဒီလိုတတ်မှတ်တယ်ဟောမရဘူးဆိုတဲ့အခါကျတော့ဘာဖြစ်တုံးဆိုစိတ်ဓာတ်တွေကျတယ် နောက်ဆုံးမှာကိုယ့်ကိုယ်ကိုယ်ဆုံးစီရင်ကျင်လောက်အောင်စိတ်ဓာတ်ကျသွားတာဒါလည်းရင်းရိုင်ခြင်းတစ်ခုပဲအဲ့ဒီနှမျိုးလုံးမဖြစ်เสียရဘူးတဲ့အကောင်းနဲ့တွေ့လို့လဲစိတ်အားတွေတက်ပြီးတော့မာမနာမဖြစ်เสียရဘူးအဆိုးနဲ့တွေ့လို့လဲစိတ်ဓာတ်မကျရဘူးအဲ့ဒါကိုလောကဓာတ်ကိုစံကြံခံတယ်လို့သူတို့ပြောတယ်နောက်တစ်ခုကတော့ယတ္တ อายตะလို့ခေါ်တယ်။ရတ္တဆိုတာကိုယ်မှာအပေါင်းအသင်းတွေချွေရံတွေဒါတွေများတဲ့အခါရှိတယ်။อายตะဆိုတာကိုယ်မှာအပေါင်းအသင်းတွေချွေရံတွေမရှိတော့ဘူးဆိုတဲ့အခြေခံမျိုးလေးရှိတယ်။ရှိလာပြီဆိုရင်ထိုလောကရံကြောင့်လူရဲ့စိတ်ဟာမောက်မာလာတတ်တယ်မမနာတွေတက်လာတတ်တယ်။ မရှိတော့ဘူးဆိုတဲ့အခါမှာစိတ်ဓာတ်တွေကျသွားတတ်တယ်။အဲ့ဒါဟာလောကရံကြောင့်ရင်းရိုင်နေလို့ခေါ်တယ်။အဲ့ဒါလို့မဖြစ်ရအောင်မရှိခင်ကလို့ရှိလာတဲ့အခါမှာထူးမခြားနာဖြစ်ဖို့မရှိတဲ့အခါမှာလည်းပဲရှိနေတော့ကလို့ထူးမခြားနာဖြစ်ဖို့စိတ်ဓာတ်တည်ငြိမ်မှုရအောင်ကြိုးစားအထောက်အပံ့ရတယ်။ဒါကိုကောင်းဆိုးလောကရံကြံ့ကြံ့ခံ နောက်တစ်ခုကပါတော့ဆိုရင်နေဌာနဲ့ပတ္တန်တာနေဌာဆိုတာ
ก็แก้ขันยาปัตตันตาสุราชิมวันขันยาดูสุราชิมวันยังตัวจ้าแก้ยังไม่ขันไหนบุปผาแก้ยังลุสิทธาสิทธาตรงหลงตัวลุสิทธาล็อกกันไม่ขันไหนนะชิมวันลุพอเว้นเบียนตัวเองเลยถ้าล็อกกันก็ไม่ขันไหนนะลูกคนแต่จะว่าแก้ยังดีพิเศษชิมวันดีพิเศษทุกแก้ยังมุชิมวันมุปผามาอธิกาพระนามาทำไปเนี่ย กูหลังยาวหมอกูมันมันเศร้าหน่อยจูซาระแต่ล็อกรังกูจันยังขันได้หรือเปล่าแล้วก็คือว่าทุกข์ขันเนี่ยทุกข์ทุกข์สุราเสมบีเลยชันอะไรทุกข์สุราเสมบีอุเสียเลยไอ้ชันอะไรนี่เสมบีนี่บีส่วนลูดีมาเสียท่ามามาลาดัดเลยมามาหน้าเรียดจ่อละระดับเสมบีรู้ส่วน สิอาริยจ่าบีโร่สิดัดดีเจ็บยาละระดับเอรินักขุมิวนักขุลุไม่ใช่อ๋อมีวิเศษกว่าที่เนียงท่านเนี่ยไหมเอาอะไรเด็กขาดจ้ะโลกามาสีเดือดดูดาอาลุเนจงด้วยยามเมตบาวันเดียสิมิวโลกนั้นสิมิวโลกคนเลยที่เท่า ดูเรื่อยๆลูกก้าวลูกเปล่าละเลี้ยงอยู่มาก้าวบุลูกเปล่าละเลี้ยงอยู่แล้วก็ลูดาเรียกมาก้าวนั้นเนี่ยจงยาเรียกข้าจะมาล็อกกันข้างยาเรียกลูกนี้ตัวจ้ะก้าวนั้นเนี่ยจงเรียกข้าจะรอล็อกกันลูกเป็นยาบุล็อกกันสุดละล็อกกันเหตุว่าว่าเปล่าละล็อกกันมาสิ่งนี้เรื่อยๆลูดันหาไม่ดูเรื่อยอันนี้อันนี้สุดละเดียว สิละนั่นเองแต่จะว่าลูกบีสุดเลยข้ามาก้าวสู่โลกนะฉันยังข้ามูท่าท่ากูจะล้วนอะไรยังไม่ยศวิญญาณดีเป็นเลยชิมวันยังข้ายาดูแก่ยังข้ายาเลยยศวิญญาณดีเป็นยาเลยข้าสิ่งเดียวไม่ยาเลยข้าสิ่งเดียวยศวิญญาณดีเป็นเลยฉันยังสิ่งเดียวข้าสิ่งเดียวฉันยังไม่เลยข้าสิ่งเดียว ยศวิญญาณดีเป็นฉันอะไรข้าสิ่งเดียวเสียอะไรข้าสิ่งเดียวทุกทีที่ว่าวาดยาเรียบออกมาสิกะเลี้ยนเนี่ยมาทำไปเนี่ยลุ้นเต้นลุ้นไทยเตะออกมาฉันยังขังดีรอดลุ้นตัวเราที่เราสุนโลบานได้จากว่าที่ว่าวาดยาเรียนเนี่ยจงด้วยละเรื่องข้ามาสิกะมาตรงเราเลี้ยงยามเอลุลุกยอดก้าวสู่โลกนะฉันยังขังเลย เราได้คือว่าอามันอภิอามันอภิสุระสิทธะจารามีมาพิเศษอามันอภิสิทธะมจ้าพอยุโรดเรื่อยมาบาลีชี้เด่นนั่นแหละลูกสุระอารมณ์จาวุจาระเทมะเรางั้นได้คือเอาเมียโมยาด้วยเยจีเดสิเยข้ออา เลี้ยงมิวชิเอร่าโอเอ็ดที่ป่าด่าเอาเมียนี่เจ้าเดียร์เลี้ยงมิวลูเล็กคอร์เป็นลูกเพื่อพิพิธภัณฑ์แต่ใส่แล้วก็คือว่าฟลอมูจิสุธาในเนี่ยทว่าวันเดียร์เลี้ยงกูที่ปีเลี้ยงมิวลูเล็กคอร์เอริเลี้ยงมิวก็ไม่มีรู้ตั้งนานมาใครมาที่ซาโปโลเลยพาเลลูสโลเชนซันดาวิริยาเซต้า วิมานะสันดาสุระจะกล่าวว่ายามาจะกล่าวลงลูกเช่นนี้ได้บ้างไหมสันดาสุระวิชก็พิชเช่นนะพิชเช่นเนี่ยสุระสันดาเชื่อกันอาเช่นไม่ได้มาเยจีเรื่องเดียวไปพิชเช่นเนี่ยไปลูกเช่นเนี่ยวิจิเรื่องลูกบ้ามาไม่พิชเช่นบุษุเรื่องลูกเดียวสันดาไม่ใช่เรื่องลูกเดียวเพียง พิชเนสุราเสียเสสบีรดูยามาพิชเนสุราสิบีเรนเอาพัลลวะมเลสุยโจซาบุนอกาลัยดาวุสันดาบีรวิริยะโจซาบีสุเรขาแค่จงนาดเดจงนาลุเชนสิทธะจังขยามะสิทธะไขมายามเอ้อ สันดาสิยงโจซาอัตโยงสิทธะไขมายงเนยยาบลาสวะเมียเดวปารสวะวิมันตะ
ဒီလေးခုကိုမြတ်စွာဘုရားဟောထားတာစန္ဒပြဌာန်းတဲ့ဆန္ဒရှိရမယ်ဆန္ဒရှိတဲ့အတိုင်းလှုပ်ဆောင်မှုဝိရိယရှိရမယ်လှုပ်ဆောင်မှုဝိရိယရှိတဲ့အတိုင်းပဲခိုင်မာတဲ့စိတ်ဓာတ်လည်းရှိရမယ်ခိုင်မာတဲ့စိတ်ဓာတ်ရှိပြီးတဲ့နောက်မှာဒီမန္တလို့ခေါ်တယ်ဘယ်လိုလှုပ်တဲ့နေဆိုတဲ့စဉ်းစားဉာဏ်ဆို အဲ့ဒီလေးခုဟာမိမိတို့ရဲ့တဏ္ဍာမှာမရှိသေးရင်ရှိအောင်လုပ်ရှိလိုက်ရင်ခိုင်မာအောင်ကြိုးစားဖို့အဋ္ဌိပါဒလေးပါဓမ္မစာပေထဲမှာလည်းပဲပါဠိစာပေကဆက်လွယ်ပြီးတော့ပြောကြတယ်စန္ဒဝတ္တောကိဏမကမ္မန္တသိစတိစန္ဒရှိပြီဆိုရင်မပြေးနိုင်တဲ့အလုပ်မရှိဘူးလို့ ဆန္ဒကြီးရင်ကြံသမျှပြည့်စည်တယ်လို့ဒီလိုပြောကြတာเนาะစိတ်ဆန္ဒဟာပြင်းပြင်းထန်ထန်ရှိရမယ်လို့ဒီလိုပြောတယ်အဲ့ဒီစကားကိုအလျော်အင်္ဂလိပ်ဘာသာနဲ့ပြောမယ်ဆိုရင် ဆန္ဒ makes the impossible possible လို့ပြောတယ်ဆန္ဒ makes the impossible possible ဆန္ဒဟာမဖြစ်နိုင်တာကိုဖြစ်အောင်လုပ်နိုင်တယ်လို့ဒီလိုပြော wish to do ဆန္ဒဆိုတဲ့စကားလုံးကိုအင်္ဂလိပ်လိုပြန်တဲ့အခါကျတော့ wish to do လုပ်ချင်အဲ့ဒီ wish to do wish ဟာ makes it the impossible possible မဖြစ်နိုင်တာတွေကိုဖြစ်အောင်လုပ်နိုင်တယ်လို့မြတ်စွာဘုရားအလောင်းသူမိတာယသိဖျားဖြစ်တာအဲ့ဒီဆန္ဒကြောင့်ဖြစ်တာဖျားဖြစ်ခြင်းနဲ့ဆန္ဒရှိဒီဘင်္ဂရာမြတ်စွာဘုရားနဲ့တွေ့တဲ့အခါ ဒီဘင်္ဂရာမြတ်စွာဘုရားထံတရားနာပြီးတော့တရားဓမ္မကျင့်သုံးမယ်ဆိုရင်သူ့ရဲ့အတိညာအရဉာဏ်အဖြစ်နိုင်တဲ့အနေထားတစ်ခုရှိလုံလောက်တယ်သို့တော့သူ့ရဲ့ဆန္ဒပါလဲလို့ဆိုရင်ဒီဘင်္ဂရာမြတ်စွာဘုရားလို့ဖျားဖြစ်ပြီးတတ္တဝါတွေကတင်နေတယ်ဆိုတဲ့ဆန္ဒပဲအဲ့ဒီဆန္ဒကြောင့်ဖျားဖြစ်တယ် အဲ့တော့တမန်အဖြစ်ကြည့်မယ်ဆိုရင်အဲ့ဒီအချိန်မှာဘုရားဖြစ်ဖို့ဆိုတာအလံအဝေးကြီးပဲသို့တော့ဖြစ်သွားတာအချင်းဆိုတာတော့ရှိတာပေါ့အခုဖြစ်ချင်းအခုလှုပ်လို့တော့ပဲရအတိုင်းတာတစ်ခုရှိတယ်ပေါ့အဲ့ဒါကြောင့်မို့လို့ Sanda makes the impossible possible မဖြစ်နိုင်တာတွေဖြစ်အောင်လုပ်သွားတယ်ဒီဆန္ဒပဲဒီနေ့ခေတ်လောကမှာဒီ ပစ္စည်းတွေတီထွင်သွားတဲ့ပုံကိုယ်တွေချိအဆုံးပါဒီလိမ်ညာနှုတ်ပါတို့တီထွင်သွားတဲ့ပုံကိုယ်တွေပဲချိဘလောက်ကြိုးစားလာခဲ့တယ်ဒါဖြစ်ချင်လောက်ဘလောက်လှုပ်လာခဲ့တယ်ဆိုတာတမိုင်းကြောင်းတွေကတက်တက်ကပေါ့ဒါကြောင့်မို့လို့ထိုးထွေးရဲ့တဏ္ဍာမှာလည်းပဲဒီဆန္ဒဆိုတာရှိရမယ်ဒီဆန္ဒကိုရှိတဲ့ဆန္ဒအများကိုအကျိုးပြုတဲ့ဆန္ဒဖြစ်ဖို့ ခုနကဖြူစင်တဲ့စိတ်ဓာတ်နဲ့နှလုံးသွင်းဆင်ခြင်ဖို့တော့လိုအပ်တယ်အများကိုလောကကြီးကိုဖြတ်စည်းမဲ့ဆန္ဒမျိုးတော့မထားသင့်ဘူးပေါ့လောကကြီးကိုအကျိုးပြုမဲ့ဆန္ဒမျိုးနဲ့ကြိုးစားအထောက်မယ်ဆိုလို့ရှိရင်ဒီဆန္ဒအများအတွက်အများစွာအကျိုးဖြစ်လို့အမတန်မှတန်ဖိုးရှိတယ်ဒါကိုယ်စိတ်ထဲမှာဒီလိုဆန္ဒဆိုတဲ့အာမံအပြည့်ရှိဖို့လိုအပ်တယ်လို့ပြော ထို့တူပဲဆန္ဒရှိလို့လုပ်ပြီဆိုတဲ့အခါမှာဝီရိယကလည်းပဲကြံ့ခိုင်တဲ့စွဲမြဲတဲ့ဝီရိယရှိဖို့ဝီရိယကို effort makes it the impossible possible လုံလောက်ဝီရိယဟာလည်းမဖြစ်နိုင်တာတွေကိုဖြစ်အောင်လုပ်နိုင်မဖြစ်ဘူးလို့ထင်တာတွေဟာဖြစ်လာနိုင်တယ်ပေါ့ဒါကြောင့်ဆန္ဒရှိတဲ့နောက်မှာဝီရိယရှိဖို့လိုအပ်တယ် ဝိရိယရှိလို့ကြိုးပမ်းအထုတ်ပြီးဆိုရင်စိတ်ဓာတ်မခိုင်မာတဲ့ပုံကိုယ်တွေဟာလမ်းခွလတ်မှာပဲကိုလုပ်တဲ့လုပ်ငန်းတစ်ခုဟာမအောင်မြင်မဲနဲ့ရပ်ဆိုင်းသွားတတ်တယ်အဲ့ဒါကြောင့်မို့လို့စိတ်ဓာတ်ချမ်းခိုင်မှုကလည်းအရေးကြီးတယ် mind makes the impossible possible စိတ်ဓာတ်လည်းပဲမဖြစ်နိုင်တာတွေကိုဖြစ်အောင်လုပ်နိုင်တယ်လို့ဒီလိုဆိုတာဟောနောက်တစ်ခုကျတော့ စိတ်ဓာတ်ခိုင်မာတော်လည်းပဲစဉ်းစားဉာဏ်နဲ့အတိဉာဏ်ရှိဖို့လိုအပ်တယ်အတိဉာဏ်မပါဘဲနဲ့လှုပ်လို့ရှိရင်အောင်မြင်မှုဆိုတာမရနိုင်ဘူးဒါကြောင့်မို့
wisdom sura lo ade po knowledge to wisdom lo da jaw mo wisdom makes it the impossible possible atinya ga le ma phit nai na ri ko phyaung lou nai ne lo ho da jaw mo di adipati tiya ri mi mi ye sait tha de ma apye wa shi da ko be da a man apye lo pyaw da kaung so lo gran chan nyan khan le a man apye အလုံးလုံးပြီးဆိုတော့ဒါတွေဒီအင်အားတွေရှိနေဖို့လိုအပ်တယ်အဲ့ဒါလို့ရှိလာတဲ့အခါမှာလုပ်ပြီးဆိုတော့အတိုင်းအမြဲတမ်းဘုန်းကြီးတို့တွေရှိနေရမယ့်အရေးချင်းနှစ်ရပ်ကပါလဲလို့ဆိုတတိမကွာပညာမျောမြင်အဲ့ဒါနှစ်ခုမပါရင်ကတော့လွဲချော်သွားနိုင်တတိမကွာတတိဆိုတာ ကိုယ်လုံးတဲ့အလုပ်ပေါ်မှာအများအမှတ်ရနေတာအာယုန်နဲ့စိတ်နဲ့မကဲမကွာဖြစ်နေတာဟုတ်တတိလို့ပြောတယ်အဲ့ဒါလို့အမြဲတမ်းတတိရှိနေဖို့လိုအပ်တယ်အဲ့ဒီတတိပေါ်မှာကပ်လိုက်မှတတိရှိနေမှအသိပညာဆိုတာလဲဝင်လာတယ်တတိမပါဘဲနဲ့ပညာဆိုတာမဖြစ်ဘူးတဲ့တတိရှိမှပညာဆိုတာဖြစ်တယ်ဒါကြောင့်မို့လို့တတိနဲ့ပညာ အမြဲတမ်းစာပေကျမ်းဂန်မှာတွဲပြီးတော့သုံးလေးရှိတယ်တတိတံပစဉ္ညဆိုတဲ့စကားတစ်ခုပါတတိဆိုတာအာယုံပေါ်မှာအမြဲတမ်းအာယုံနဲ့စိတ်နဲ့တွဲနေအောင်အမှတ်ရနေတာပညာဆိုတာအဲ့ဒီအာယုံရဲ့တဘာဝကိုစူးစမ်းနေတာသိနေတာအဲ့ဒီနှစ်ခုနဲ့အလုံးလို့ဖို့လိုတယ်ဒါကြောင့်မို့တတိမကွာပညာမျောမြင်အမျောမြင်ပညာဟာလည်းအရေးကြီး အမှန်ကန်ဆုံးဖြတ်နိုင်မှုကြတော့ဒီအမျိုးမြင်ပညာရှိဖို့လိုအပ်တယ်ပေါ့အဲ့ဒီအမျိုးမြင်ပညာမရှိဘဲနဲ့အလုံးလို့လို့ရှိရင်ကောင်းကျိုးချမ်းသာရဖို့ခက်ခဲတယ်ပေါ့ပညာရှိမှကောင်းကျိုးချမ်းသာတွေကိုရနိုင်တယ်အမျိုးမြင်ပညာနဲ့လုံးမှအလုံးအောင်မြင်ပြီးစေနိုင်တယ်ဒါကြောင့်မို့အားလုံးခြုံပြီးတော့ဘုန်းကြီးတို့တွေဘာတွေလုပ်တဲ့တယ်လဲဘာတွေရှိတဲ့တယ်လဲဆိုတာ စေဖြူစေအောင်ထားဖို့ရဲ့ဟောကောင်းဆိုးလောကရန်ဇဏ္ဏခံလေအာမံအပြစ်တတိမကွာပညာမျောမြင်အလုတ်ဝင်အလှဆင်ကြဒုဗဝါလို့ကိုယ်ဘဝတဲ့ကိုယ်အလှဆင်တာမဟုတ်နံပါတ်၁ကတော့ကိုယ်ဘဝလှပအောင်ချိုးစားတဲ့ပုံကိုယ်တွေဟာလောကကြီးကိုလည်းအလှဆင်တဲ့ပုံကိုယ်တွေဖြစ်လာနိုင်ပါ မလမ်းမပါလူတယောက်လောကကြီးလဲမှာပေါ်ပေါက်လာတယ်နိုင်ငံတကာနိုင်ငံတနိုင်ငံမှာနိုင်ငံကိုအကျိုးမပြုတဲ့ပုဂ္ဂိုလ်တယောက်ပေါ်ပေါက်လာတယ်ဆိုရင်အလှပါဟာပျက်စီးသွားတယ်ကဘာမှလည်းပဲကဘာကိုအကျိုးမပြုတဲ့ပုဂ္ဂိုလ်တယောက်ပေါ်လာလို့ရှိရင်ကဘာကိုပျက်စီးစေတာအေးဒါကြောင့်မလို့လောကကိုယ်ကိုလှအောင်ပအောင်ပြင်ဆင်ခြင်းဖြင့်လောကကိုအလှပြင်ပေးတာ ਨੇ ပန်းကလေးဟာပန်းမွင့်လေးဟာသူ့ဘာသူလှတာလှခြင်းအားဖြင့်သူ့ရဲ့ပတ်ဝန်းကျင်ကိုလည်းပဲသူကလှပသွားစေတတ်တယ်အဲ့တော့လောကလူသားတွေဟာကြိုးစားရမှာကိုယ့်ဟာကိုယ်ကြိုးစားဖို့လိုအပ်တယ်ကိုယ့်ဘက်ကအကောင်းနေဖြစ်နေအောင်ကြိုးစားခြင်းဖြစ်ကိုယ်ဟာလောကရဲ့လောကကိုအချိုးပြုတဲ့ပုဂ္ဂိုလ်ဖြစ်လာနိုင်တယ်ဒါကြောင့်မို့ဒီကနေ့ဘုန်းကြီးတို့ကောင်းဆိုးလောကရန် ဉာဏ်ခံလေအာမံအပြစ်တတိမကွာပညာမျောမြင်အလုတ်ဝင်အလှဆင်ကြဒုဗဝါဆိုတဲ့ကြပြားလင်္ကာလေးအတိုင်းစိတ်ဖြူစင်အောင်ထားပြီးတော့အလုတ်ချိုးစားခြင်းဖြင့်ဒုဗဝါတိုးတက်လာလိမ့်မယ်တိုးတက်လာတဲ့ဘဝတိုးတက်လာအောင်လှုပ်ခြင်းဖြင့်မိမိတို့ရဲ့ပတ်ဝန်းကျင်မိမိတို့ရဲ့လောကကြီးကိုလည်း အလှဆင်မိတာဖြစ်လိမ့်မယ်လို့ကိုယ်စီကိုယ်စီသဘောကြပြီးကျင့်ကြံကြိုးကုပ်အားထုတ်နိုင်ကြပါစေကုန်သတည်း